ပါရှင်အခုတခါဖျက်ပြပေးခြင်းနဲ့ဝတ္ထုတို့လေးကတော့ဆရာမကြီးခင်းနေရေးသားတဲ့ရှစ်သူချစ်တော်ညဝတ္ထုတို့လေးပဲဖြစ်ပါတယ်အလုံးလေးကြိုက်မြတ်တတ်မယ်လို့ရလဲမိပါတယ်အလုံးကိုကျေးဇူးတင်ပါတယ်ရှင်ချစ်သူချစ်တော်ညခင်းနေရေးရေရွှမ်းဤနေတော့ရေပြင်းမှာငွေပွင့်များဖွေးဖွေးလက်နေစဉ်ပွားလွာသောနှင်းမုံလွာသည်ပတ်ဝန်းကျင်ကိုရွရွေးစွာလှမ်းရှောင်ထားသည်မိကြိမ်မှမိလုံးကလေးတွေကကောင်းကင်ကလာမင်းကိုမမိသာသောအနေဖြင့်ငေးမိုးတန်တနေကြသည်ကံပေါ်၏မြက်ခင်းမှာမြတ်သားပကတိညည်သည်နှင်း၏ပလဲရောင်ရေပြင်း၏မြတ်သားရောင်လာမင်း၏ငွေရောင်များနှင့်ပြုတ်ပြတ်နေသည်ခုံတန်းပေါ်မှရတနာညကိုသူတယောက်ထဲငေးမိုးနေမိသည်ချစ်သူသည်ဒီလိုညမျိုးကိုနှစ်သက်သည်ညတွင်စိန်တွင်မိုးရရနေပါစေလေကံဆောင်မှာကြောင်မြဲတွင်ပြန့်ကျင်းနေတဲ့ညကိုကြည့်ချင်တယ်ကံရည်ပြင်ကဖြတ်တိုက်လာတဲ့လေကပွားကိုထိရွေ့သွားရင်ချစ်သူနန်းတာထက်တောင်ပျော်သေးတယ်ချစ်သူဆိုခဲ့သောစကားကိုသူကြောက်ရွံ့နေမိသည်နှစ်ပေါင်းကာလပေါင်းကြာခဲ့ပြီဒီနေရာကံပေါင်ဘေးကိုနနက်ခင်းစိုးစိုးလေးသူရောက်လာသည်ညဦးကြလေးသူရောက်လာသည်နနက်ခင်းမှာတော့သူ့လိုအသက်ရွယ်အိုလေးဒုက္ခောင်းနဲ့အနှွေးထေဝက်ကလမ်းလျှောက်နေကြသည်ပော့ပါတွက်လက်နေကြသည်သူသည်နနက်တွင်တော့ကံပေါင်ရိုးကိုရှောက်ခဲ့ပေမဲ့ညင်းမှာတော့ခုံတန်းပေါ်မှာပဲထိုင်မိသည်သူ့ချက်ထောက်တွေကတက်တက်လက်လက်မရှောက်နိုင်တော့နှစ်ကွေးခြေလမ်းများနဲ့နှစ်ပေါင်း30ကျော်လောက်ကိုဖြတ်တန်းခဲ့ရသည်ကဘာအေးဖျားလမ်းပေါ်မှာရေလွှားနေသောကောတန်တွေလူတန်တွေကသူ့နောက်ကိုမရောက်လာသလိုပဲချစ်သူချစ်သောညကိုပင်စိတ်ဝင်စားသည်ချစ်သူသည်မြေတားရှိသောဆောင်းဤညများကိုနှစ်သက်၏ကြည်မြသောနီလာသားခံပလင်ပေါ်မှာရွှေဝဲယုံနှင့်နီလာခံတက်သောလမေဤအိန္ဒြေ၏တင်ညီမှုကိုသူမျက်နှာလေးစားခဲ့သည်မြမဆောင်ညကသွေးခဲလောက်အောင်အေးဆက်ရှင်မရှိသည်ကိုသူကချစ်သည်အေးသည့်ဆိုယုံပဲအေးမြသည်ပတ်ဝန်းကျင်မှာလမင်းထံမှပလေးရီနှင်းဆက်တွေပြန့်ကျဲလျက်ရှိသည်တရွတ်ပေါ်မှာအထူးသဖြင့်ငိုက်မင်းနေသောငှဲ့များပလဲဖြူဥတွေစင်ရောင်ဖိတ်ဖိတ်လက်ကပြေးလွှားနေကြသည်ဆောင်းလေကနည်းနည်းရိုင်းသည်တိုးရိုင်းသားသည်တိုးပန်းမှသဇင်းနှက်နှင့်တိုးပန်းရဲ့နှက်တွေကိုယူကတောင်ချေတဝိုက်ဝှေ့ရန်ဖြန့်ချေပေးသည်ငပြောရွက်သိပ်ရွက်များနှင့်ပန်းပွင့်များသူ့အရှင်ကြောင့်ခိုက်ခိုက်တုံနေကြသည်တောင်ချေမှပြေးလာသောဆောင်းလေကခြံထဲရှိသိပ်ရွက်ပန်းပွင့်တွေကိုလှုပ်ခါပြေးလွှတ်သွားရသည်ကိုနှစ်သိမ့်နေပုံရသည်ဒီလိုဆောင်းညတွေမှာပတင်းအပြင်ကတစုံတယောက်ကဖိတ်ခုံနေသလိုပဲညရှည်တဲ့ခရီးဝေးကြီးကိုမလေးသွားချင်သည်အခုတော့လဲမှန်ပတင်းအတွင်းကပဲဆောင်းညကိုကြည့်နေရတယ်တော့မှနေတုန်းကချစ်သူအိအိမ်နဲ့အလန်းလေးလေးအကွာတွင်တောင်တန်းတစ်ခုရှိသည်တဲ့တောင်ရှည်မှာငိမ်သက်သောတောကလေးရှိသည်တို့အကိုဖြတ်တန်းတိုက်ခတ်လာတော့လေမှာတစင်းနှက်ကမွေးလျက်ထာဝရတင်းကြီးတတ်တော့စမ်းကြောင်းငယ်လေးသည်တောင်ရှိကိုပတ်၍တို့အောက်ထဲသို့စီးဝင်ပြောက်ွယ်သွားသည်အဲ့တုန်းကလေလေးလေးဘက်တော့တောင်ရှိဘက်စီလမ်းလျှောက်ထွက်လို့ရတယ်ညဘက်တော့မိမိတို့ကခွင့်မပြုဘူးမလေးကလေညဘက်မှာမှလမ်းလျှောက်ချင်တယ်လေမလေးလိုပဲမျိုးကိုချစ်တဲ့နှစ်ကလေးတွေတရှင်းတင်းကျိုးဆိုတဲ့လောက်တော့ကြောက်အောင်ပါပေါ့တို့အုပ်ထဲမှာလမ်းလျှောက်ရှင်တဲ့ဆန္ဒဒီဆန္ဒကိုမြှုပ်သိမ့်လာရတာအခုတက္ကသိုလ်ရောက်လို့အဆောင်မှနေတော့လေအင်းရောက်ကံပေါင်ရိုးမှာလာပါတဲ့ညတွေမှာတိတ်မိလမ်းလျှောက်ရှင်တယ်ကိုကိုနဲ့လက်ထပ်ပြီးတို့နှစ်ယောက်ညင်းမှာလမ်းလျှောက်ပြီးညင်းမှာအိတ်တာပေါ့ဈေးကွက်မောင်းတန်ပေါ့သူကလေချစ်သူအကြိုက်စိတ်ကူးရင်စွာပြောပြလိုက်သည်ချစ်သူချစ်သော
တောင်ကျေလေးမှာဆိုရင်လဲသူတို့နှစ်ယောက်ဘဝတက်တောင်းတက်တာအခြေကြနိုင်ပြီဒီတို့လည်းစမ်းချောင်းပေးမှာဖြစ်သူနှစ်ယောက်စကားတွေစိတ်အေးလက်အေးပြောနိုင်ကြပဲပေါ့ဒီလိုလေးမဟုတ်သေးဘူးကိုကိုရဲ့တရွက်ကြကထိုးကြလာတဲ့လိုက်အောင်ပွဲလေးတွေခင်းထားတဲ့ရွှေမှန်ကူလမ်းပေါ်မှာရှောက်ရှင်တာကမလေးတယောက်ထင်အရသာဆိုတာခံစားတဲ့အခါအသေးနှလုံးကလွတ်လပ်မှပြပြဝဝခံစားလို့ရတာလက်ထပ်ပြီးတယ်ဆိုတော့အနောင်ဖွဲ့ကြီးနဲ့ငြင်းချမ်းမှုကိုလေးလို့ရမှာမဟုတ်ဘူးချစ်သူစကားကိုနားမလည်ချစ်သူသည်လက်ထပ်ခြင်းကိုအနောင်ဖွဲ့ဟုဆိုလိုသည်သူကချစ်သူအပြူဘဝတွင်မရနိုင်သောလွတ်လပ်မှုကိုသူနဲ့လက်ထပ်ပြီးမှရရှိနိုင်လိမ့်မည်သို့မဟုတ်သူကပေးနိုင်မည်ထင်သည်ဆောင်းလေအေးတွင်မလေးပါဖို့ကိုဖြတ်တန်းတိုးထိပ်သွားသည်ကိုချစ်သူ၏အနန်းထက်မမို့သည်တဲ့လက်ထပ်ချင်းသည်လဲအနောင်ဖွဲ၏တဲ့ဒီလိုဆိုတော့သူနေရသည်လဲမလေးနှလုံးသားတွင်ပဲနေရပါလိမ့်သူမလေးနဲ့ကြကြဆွေးနွေးတိုင်းတက်ပြင်းတဆိုင်ဆိုင်ရှာနေမိသည်တက္ကသိုလ်၏ဧကမ်းမထဲမှသူတို့၏ပြည့်စုံခြင်းဤဘဝမှာဖြစ်သူသည်ဘယ်ကိုမှမထွက်ကံပေါင်းဆောင်မှာလမ်းလျှောက်ကြတော့ဖြစ်သူတွေလိုလေသူ့ချစ်သူကသူနဲ့အတူညနေဘက်မှာလမ်းမလျှောက်ရှင်မလေးလျှောက်ရှင်တော့တိုးအောင်ကညခီးမှာကောသူပါနိုင်ခွင့်ရှိပါမလားမလေးသည်တိုးညကိုတွေးရ၌ညချစ်တော့ငှက်ငယ်ကိုတွေးသည်ဆာလောင်မွတ်တိုက်နေတော့တိုးရဲကောင်ကိုတတိယဟန်မတူအေးရကံပေါင်းမှာလမ်းလျှောက်ဖို့ပြောတော့ညနေကပူလောင်ပါတယ်ဟုဆိုလေသည်ထူးထူးခြားခြားမိုးတညနေမှာတော့ချစ်သူနဲ့အတူကံပေါင်းပေါ်မှာထိုင်ပြည့်သည်ကောင်းကင်ပေါ်ကပြာမိုင်းနေလေသည်ကံရည်ပြင်းသည်ညိုပြာ၍ငြိမ်သက်နေသည်ထိုညတုန်းကတော့ချစ်သူနဲ့သူကလွဲ၍တခြားသူများမိုးဆူမှာဆို၍ပြန်သွားကြလေသည်မကြခင်မိုးသက်လီပြင်းကြရောက်၍ကံရည်ပြင်းကလှုပ်ရလာသည်မိုးပေါက်တွေတွန်ကြလာသည်ပြန်ကြဆိုမလေးသူကဆို၏မပြန်မနဲ့ကိုကိုမိုးရင်ဆက်တွေအင်းမြနေတာပဲချစ်သူကပေါကလေးဟကရွှမ်းပါသောမျက်နှာနဲ့ကောင်းကင်ကိုမိုးကြည့်နေသည်ချစ်သူကသူ့ပခုံးကိုတင်းကြွစွာဖတ်ထားသည်နှစ်ယောက်လုံးမိုးဆက်တွေနဲ့အေးစိမ့်ကခက်ခိုက်တုံလာသည်ချစ်သူကတော့မြူးကြွရွှင်လန်းတွေကရည်နေတော့သည်ဆိုးဆွတ်သောကိုနဲ့ချစ်သူကိုမောင်ရည်သားမှအဆောင်ရောက်အောင်ပြန်ပို့ခဲ့ရသည်ချစ်သူများအအေးပတ်သွားလို့နေမကောင်းများဖြစ်သွားမလားစိုးရင်ခဲ့ရသည်တခါတုန်းကလည်းသူတို့ကြောင်းပိုက်၍ခွဲခွာခါနီးချစ်သူကမေးသည်မိန်းကလေးတယောက်ထဲဘာလို့သကောင်ညာရဲ့အနှအပါကိုမခံစားနိုင်တာလဲဘေတော့ခါရောအဲ့ဒီအခွင့်အရေးမလေးရနိုင်မလဲကိုရဲ့သူသည်ချစ်သူမေခွန်းကိုဖြေဖို့ဝင်လေးလိုက်မိသည်ဖြေစရာစကားရှိ၍မဟုတ်ချစ်သူနဲ့များအယူဆစန့်ကျင်ဘက်ဖြစ်သွားမှသူကြောက်သည်ကြိုးစား၍ဖြေကြည့်သည်တဘာဝကမြူးကြွလှပလာတဲ့အခါလာရောက်နဲ့နှိုးကြနေတဲ့အခါလူတွေလည်းအိပ်ပျော်နေရင်ကောင်းတာပေါ့မလေးတယောက်ထဲနိုးနေမှအန်ဒီကင်းမှလာရောက်ကသာတန့်စင်တာသူ့ရဲ့ယုံကြည်အောင်မှဖြတ်တန်းရှောင်းနေတဲ့လူတွေနှလုံးသားတွေတို့ရောင်စုံပဲဒီတော့တန်းစင်သောညရဲ့လို့ဘယ်ရှိပါမလဲလူဆိုတာပဋိသင်္ဍေစိတ်နဲ့အတူဝိညာဉ်လေးအမိဝမ်းမှာဖြစ်လာတဲ့ကအာယုံကိုလက်ခံတဲ့ဌာန6ခုပါလာတာမွေးဖွားပြီးတော့တည်တဲ့အထိအာယုံကိုလက်ခံတဲ့နေရာ6ခုနဲ့အာယုံတွေ့တိုင်းလောဘဒေါသမောဟနဲ့အနည်းအမျှကပါလာတာပဲမလေးတောင်လာရောင်ကိုမြင်တော့မျက်နှိုးတက်တဲ့လိုပါကြောင့်ဒီလာရောင်အောက်မှာရှောက်ရှင်တဲ့ဆန္ဒဖြစ်လာတာဒီဆန္ဒကဘသူ့မှာဒုက္ခမပေးလို့တဲ့ဆန္ဒလေညပြို့လူတွေရဲ့စိတ်မှာမလေးလိုတက်ဆင်တဲ့စိတ်ဆန္ဒရှိရှမှရှိမှဒါကြောင့်ရင်းငဲ့တွေနဲ့ညပြို့လူတွေညကြမှတောင်းကျန်တာတောင်းကျန်နေဆိုတဲ့စကားလုံးမတုံးပါနဲ့ကိုရဲ့ညရဲ့အလှပပြက်တယ်ချစ်သူကရွှမ်းလက်သောမျက်လုံးမှာတောကအရိပ်တွေဝေကလက်ကလေးတစ်ခါခါနဲ့ပြောလေသည်ဒီလိုနဲ့စာသင်နှစ်တွေပြီးဆုံးလာခဲ့သည်
ချစ်သူမိဘတွေကန်တူကြီးဆောင်းကိုပြောင်းရွှေ့လာသည်သူကတော့ကဘာအေးလမ်းပေါ်ကယခုအိမ်မှာပဲရှိသည်ခဏခဏဆိုသလိုချစ်သူအိမ်ကိုသွား၍လေချင်းတွဲဆောင်ခွင့်ရလေသည်သူကအရာရှိကလေးတယောက်ဖြစ်သည်ချစ်သူထံမှဘေသောခါမှလက်ထပ်ကြမည်ဆိုသောဆုံးဖြတ်ချက်ကိုစောင့်မျှော်နေသူဖြစ်သည်မလေးတို့ညလက်၆ရက်အားဟုဆိုသည်ချစ်သူအိမ်ဆန္ဒကိုလက်လျောရမည်ပဲပေါ့တို့တော်ချစ်သူသည်မိဘများအိတ်ခမ်းတွင်သမီးချစ်သူနှင့်သမီးကိုစကားပြောခွင့်ပေးပြီးပြီပဲညမှာလမ်းချခွင့်တော့မပေးဘူးဆိုသည်ကိုကိုကြောက်သလားမလေးညချစ်နိုင်လောက်အိတ်ခမ်းတွေဝင်ပြီးအိတ်မေးဆိုပြီးဝင်လိုက်မယ်ပြီးတော့မှဆင်းလာမယ်ကိုကပန်းချံကစောင့်နေချစ်သူကတော့တတိရှိမှသူကဘာလို့မလာရေးရမှာလဲချစ်သူလာတော့ညကငွေလာတာပါသည်ဆိုတော့တရှင်းလေးလို့ပဲဒီညကလမင်းတာပါသည်တင်ရွက်မြရောင်တွေပေါ်မှာငွေရည်နဲ့တွေတဖိတ်ဖိတ်လက်နေတော့ညမြေပြင်တွင်တင်ရွက်ဂျိုးကြကရှောက်လာတော့လရောင်များသူရဲနေတော့တစ်ပင်ရိုက်အောက်ကိုဝင်လာလေသည်သူသည်ချစ်သူ၏ပူနွေးသောလက်ကိုဆောက်ကင်လိုက်သည်ချစ်သူ၏ပေါင်းကိုဖောက်ဖောက်နှမ်းကတစ်ပင်ရိုက်မှထွက်လာခဲ့သည်ပြီးတော့သူတို့နှစ်ယောက်ကန်ဆက်လမ်းကိုရှောက်လာကြသည်ကန်တာပြင်မှာမြရည်နုကပျော်ဝင်လျက်ရှိသည်လမင်းအရိုက်ကအတော့အတော့နဲ့ကန်တင်းမှာရှည်လျက်စွာလူးလွတ်နေသည်ညဦးလေသည်သူတို့အပေါ်မှဖြင်းညင်းစွာရွေးရှားနေသည်ရှစ်သူကစကားမပြောသူကလည်းနားလေပါသည်ရှစ်သူကမြေအလှကိုခံစားနေစဉ်သူအနှောက်ရှက်မပေးခြင်းညပန်းပွင့်ရင်내တွေထက်ချစ်သူကိုသိရင်내ကပိုလို့သိနေသည်လရောင်ဖြင့်ရွှမ်းပသောမျက်လုံးနဲ့ဝင်းပါနေသောမျက်နှာကိုသူမေးမှုကြည့်ရှုနေမိသည်သူ့ကိုမှချစ်သူတတိယပါစားဟဲအတန်တွေကြောင့်သူလန့်သွားသည်ချက်ချင်းချစ်သူအိမ်လက်ကိုသူမြင်းမြင်းဆောက်လိုက်သည်တို့ကိုလေးပေးရမယ်သူတို့ရှိမှယောက်ျား၃ယောက်သူတို့အခြေအနေကိုအချက်ချင်းနားလည်လိုက်သည်မလေးပြန်မယ်သူကချစ်သူအိမ်လက်ကိုဆွဲ၍လူ၃ယောက်ကြမ်းတမ်းစွာဝင်လာသည်ဘာရမလဲကွာလာဒီနေရာမှာတာတူညီမြခန်းစားရမှာပေါ့မင်းတယောက်ထဲအပိုင်မစည်းရှင်နဲ့ချစ်သူလည်းအခြေအနေကိုရှက်ရှင်းရဲမိသွားသည်ပြေးဖို့ပြင်သည်သူကတော့သူ့မျက်နှာပေါ်ကြောက်လာတော့လက်သည်ကိုပြန်လေခုခံရင်ချစ်သူကိုလက်ဖြောက်လိုက်ရသည်သူတို့တက်ပေါက်နေစဉ်ချစ်သူအတန်ကိုကြားနေရသည်ကျမမဟုတ်ဘူးကျမဒီလိုမိမမဟုတ်ဘူးရက်ကန်နဲ့ယုံရင်လူနှစ်ယောက်လက်ထီးကိုပါသွားသောချစ်သူအိမ်နောက်ကိုသူအပြေးလိုက်သည်ပြင်းထန်သောအရာတစ်ခုသူ့ခေါင်းပေါ်ကျရောက်ပြီးလဲကျသွားလေသည်ဒီလိုနေရာမျိုးမှာမိန်းကလေးတယောက်ညစ်လမ်းချောက်တယ်ဆိုတဲ့ကအန်ဒီဘလောက်ကြီးတယ်ဆိုတာမင်းသိဖို့ကောင်းပါလေမင်းကညံ့လွန်ပါတယ်တတိပြန်လေလာပြီးတပတ်လောက်ကြာတော့ဖေဖေကသူ့ကိုပြောပြ၏ဖေဖေပြောပြသောစကားကိုကတင်းဘိုးကိုလဲရင်းနှထောင်နေစင်မှာတန်းကောင်းကနာကျင်သောဝေဒနာကိုခံစားနေရသည်တို့ကိုရေကလာအကြောင်းကြာတော့မင်းကမင်းကလေးကိုဆေးရုံရောက်နေပြီဒီလူတွေကိုရေကဖမ်းမိတယ်မင်းကောင်းကဒဏ်ရာကအုံနောက်ထိပြေးရရင်သေသွားနိုင်လို့စိတ်မရှာလို့ဆေးရုံကမစင်းရတာမင်းတတိမြရတာတပတ်လောက်ကြာသွားတယ်ဖယားဖယားဖေဖေကိုသူ့မျက်ခွန်မြအာယူမာရွေးကြည့်ရသည်သူ့ခန္ဓာကိုယ်ကကောင်းကောင်းမလုံနိုင်နောက်ထဲတွင်ကျမမဟုတ်ဘူးမဟုတ်ဘူးဆိုသောစကားချစ်သူအေအော်တန်လူနှစ်ယောက်ချစ်သူကိုတရဇန်းဆွဲသွားသောပုံရိုင်သူ့မျက်စိထဲကမပြောင်းအမလေးဘလို့ဖြစ်သွားပါလိမ့်မလေးကိုဖေဖေသူအိမ်မှာပေါ့ဆေးရုံကနေသူ့မိမတွေခေါ်သားတယ်မင်းသွားလို့မရသေးဘူးဆရာဝန်ကဆေးရုံကဆင်းခွင့်မပေးသေးဘူးခွင့်ရရင်တော့သွားကြည့်ပေါ့သူ့ကောင်းကအာယုံကျော်ထိသွားလားညာရှိတစ်ဖက်ကကောင်းကောင်းလှုပ်မရဆရာဝန်ကဖြည်းဖြည်းကောင်းလာမိလို့ဆိုသည်တတိမရပဲနေတာကကောင်းသည်တတိယလာမှညာညာဆိုအိမ်မရအိပ်ပြိုလူစေးမှချစ်သူအိမ်အော်တန်ကိုသာကြောင်းရင်လက်နိုးလာခဲ့သည်ချစ်ထောက်တန်ရာတက်တာတော့ဂျိုင်းထောက်နဲ့ဗလေးစီကိုရောက်ခဲ့သည်
မလေးသည်အရာပေါ်မှာမလောက်သူ့ကိုပြုချေသောမျက်လုံးများနဲ့လှမ်းကြည့်တာကလွဲ၍စကားမပြောရဝံရိတ်မှာနာကြည့်မှုကလေ၍မျက်ရည်တဆက်မှမတွေ့သူနားလေပါသည်သူ့ကိုနာကြည့်ခြင်းမဟုတ်မလေးဘာဖြစ်သွားသည်ကိုသူမတွေ့ရင်အယိုးရောက်လေးတစ်ခုအရာပေါ်ဖြူဖြူပေါ်မှာမလှောက်မရှက်ပန်းလေးတစ်ပွင့်တစားစီနင်းရှည်ပြေလွင့်သွားခဲ့ပြီဘလောက်များထိလန့်ဖွယ်ကြုံခဲ့ရပါလေလှပသောညမှာဆက်ဆော့ဖွယ်တရကြမ်းရက်ဆက်သောအဖြစ်ဒါကိုမလေးနာကြည့်ရှာမည်သူ့ကိုမလေးအပေါ်မှမလေးအဖေကဆွဲခို့သွားသည်အဲ့ညကအိမ်ပြန်ရောက်လာတော့စကားလေးမပြောဘူးအစာလေးမစားဘူးချစ်သူဖေဖေဤပြောစကားတွေကိုသူမကြားတဲ့ချက်ကြမ်းတဲ့ချက်မကြားပါရှင်မလေးသည်လူလောကမှထွက်ခွာသွားသည်ဟုတ်ပါသည်ကိုချမ်းစိတ်ချမ်းတွေနဲ့ရောပွန်းနေသောလောကကြီးကချစ်သူနဲ့မတန်းလမင်းအောင်မှအမောင်တစ်ကြနေသောညမြောက်အကြောင်းကိုချစ်သူအားသူမပြောမီဒါကသူ့အပြစ်ပလေးနှင်းရည်စက်များဖြင့်ပြိုပြဲနေသောလရောင်ကြီးအောင်မှပန်းများပွင့်ကြမည်ဟုချစ်သူထင်ခဲ့သည်ပန်းရည်နဲ့တင်းပြတ်သောငင်းလေပြေကိုချစ်သူနှစ်သက်ခဲ့သည်ချုံငင်းအင်းမြခြင်းအပြင်းရှိသောပန်းများပွင့်သောညကိုချစ်သူတောင်းတချခဲ့သည်အလှတရားကိုသာမျက်နှာရှာဖွေရင်ချစ်သူခရင်းရှင်ထွက်ခဲ့လေပြီတမလွန်မှရှိနေသောချစ်သူချစ်သောညများသည်လွတ်လပ်ခြင်းနှင့်ငြင်းချမ်းခြင်းအတူရှိကောင်းပါရဲ့ခင်နေယူအလုံးကိုကျေးဇူးတင်ပါတယ်ရှင်